အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာကျွန်တော်ကဖုန်းနံပါတ်တီးအောင်နဲ့ location ဘယ်လိုရှာမလဲဆိုတဲ့အကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ဖုန်းနံပါတ်တီးအောင်နဲ့ location ရှာလို့ရမယ်ဒီကိုပြောပြသွားမှာဖြစ်ပါတယ်အရင်ဦးဆုံး Play Store ထဲကိုဝင်လိုက်ပါမယ်ပြီးတော့ဒီ search bar ကနေပြီးတော့ Truecaller ဆိုပြီးတော့ရှာလိုက်ပါမယ်ပြီးတော့ကျွန်တော်တို့ကဓမ္မ Truecaller Caller ID and Block ဆိုပြီးတော့ပါပါတယ်ဒါလေးကိုကျွန်တော်က download ဆွဲလိုက်ပါမယ်ပြီးတာနဲ့ဓမ္မသူဟာသူပို့လာပါလိမ့်မယ်ပြီးတာနဲ့ဓမ္မအောက်က open ကိုထောက်လိုက်ပါ open ကိုထောက်ပြီးတော့အောက်က kickstart ကိုထောက်လိုက်ပါပြီးတာနဲ့ကျွန်တော်တို့ကဓမ္မ name ရဲ့ဖုန်းရဲ့ Truecaller ရဲ့ Viber ရဲ့ဆိုပြီးတော့ပေါ်ပါတယ်အဲ့ထဲကမှကျွန်တော်တို့က Truecaller ကို default အနေနဲ့တတ်မှတ်ပေးရမှာဖြစ်ပါတယ်Truecaller ကိုအမှန်ချက်ပြီးတော့ set as default ဆိုပြီးတော့ရွေးပေးလိုက်ပါမယ်ပြီးတော့ဓမ္မကျွန်တော်က continue ကိုပဲထောက်သွားလိုက်ပါမယ်ပြီးတော့ကျွန်တော်တို့ကဓမ္မသူက phone call လို့နဲ့ပတ်သက်ပြီးတော့ accept ပေးမှလားဆိုပြီးတော့မေးထားပါတယ်ဒါကိုလည်းအလုံးပဲထောက်သွားလိုက်ပါမယ်ပြီးတော့ content ကိုလည်းအလုံးပဲထောက်သွားလိုက်ပါမယ်ပြီးတော့သူ့ရဲ့ဒီ phone call နဲ့ပတ်သက်ပြီးတော့ management ကိုလည်းအလုံးပေးလိုက်ပါမယ်ဒီ SMS နဲ့ပတ်သက်ပြီးတော့လည်းအလုံးပေးလိုက်ပါမယ်ထပ်ပြီးတော့ထောက်လိုက်ပါမယ်ပြီးတော့ဓမ္မကျွန်တော်တို့ကကိုယ့်ရဲ့ဖုန်းနံပါတ်ကိုဓမ္မထည့်ပေးရမှာဖြစ်ပါတယ်ဒီထဲကဖုန်းနံပါတ်ကိုမလို့ချင်ဘူးဆိုရင်အောက်က enter နံပါတ်ကနေပြီးတော့ထည့်လို့ရတယ်ကျွန်တော်ကဒီအပေါ်ဆုံးကနံပါတ်ကိုပဲကျွန်တော်ယူလိုက်ပါမယ်ပြီးတော့ဓမ္မကျွန်တော်ကဒါလေးကိုထည့်ပြီးတော့ထောက်လိုက်ပါမယ်ရပါပြီဆိုတော့ခဏလေးဆောင်လိုက်ပါဓမ္မကျွန်တော်တို့ကဒီကိုယ့်ရဲ့ profile ကို Facebook နဲ့ချက်လို့ရတယ်လို့ဒါမှမဟုတ် Google account နဲ့လည်းချက်လို့ရတယ်ပြီးတော့ဓမ္မကျွန်တော်တို့အနေနဲ့နာမည်တည်တံ့ရိုက်မယ်ဆိုရင်လည်းအဆင်ပြေပါတယ် Google နဲ့ချက်မယ်ဆိုရင်လည်း Google ကိုထောက်လိုက်ပါကိုကြီးကိုထောက်ပြီးတော့ကိုယ့်ရဲ့အကောင့်ကိုရွေးပြီးတော့ဓမ္မအလောင်းကိုထပ်ပြီးတော့ရွေးပေးလိုက်ပါပြီးတာနဲ့ဓမ္မကျွန်တော်ရဲ့ data ကို back out လုံးမလားမလုပ်ဘူးလားတရားနေပြီးတော့ရွေးလို့ရတယ်ကျွန်တော်ကမလုပ်ဘူးဓမ္မအောက်က data ကိုထောက်လိုက်ပါမယ်ပြီးတာနဲ့ဓမ္မ next ကိုထောက်သွားလိုက်ပါဓမ္မဆိုရင်လည်းကျွန်တော်တို့ကဓမ္မ message ရဲ့ Truecaller ရဲ့ရပြရဆိုပြီးတော့ရှိပါတယ်အဲ့ထဲကမှကျွန်တော်တို့ကဒီ Truecaller ကိုခုနရမ်းဒီ default အနေနဲ့တတ်မှတ်ပေးရမှာဖြစ်တဲ့အတွက် set as default ကိုထောက်ပေးလိုက်ပါမယ်ပြီးရင်အောက်က co8 ကိုထောက်လိုက်ပါမယ်ဘက်ကလုံးမလားဆိုပြီးတော့မေးထားတဲ့အဲ့ထဲမှာကျွန်တော်ကမလုပ်တော့ဘူးဆိုတော့data ကိုထောက်လိုက်ပါမယ်ဆိုတော့ဒီထဲကမှကျွန်တော်ကဒီကျွန်တော်ရဲ့အမေရဲ့ဒီနေရာကိုရှာပြမှာဖြစ်ပါတယ်ဘေးနားမှာမြားလေးပါပါတယ်ဒီမြားလေးကိုထောက်လိုက်ပါ location ပေါ်ပါတယ်ဥပမာဒီဖုန်းနံပါတ်ကမြန်မာဆိုရင်မြန်မာလို့ပို့ပြီးတော့အိန္ဒိယဆိုရင်အိန္ဒိယလို့ပို့ပါမယ်ပြီးတော့ American ဆိုရင် American လို့ပို့ပါမယ်ဒီနေရာလေးကိုထောက်လိုက်ပါဒီလိုလေးပေါ်လာပါလိမ့်မယ်အခါကျရင်ကျွန်တော်တို့ကဘေးနားကဒါလေးကိုထောက်လိုက်ပါဒါဆိုရင်ဒီနေရာအတိအကျကိုမြင်ရပါပြီအားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပေးသွားဖို့မမေ့ပါနဲ့ဟုတ်ဗျ